အမေရိကန်ပြည်ထောင်စုမှာအရွယ်ရောက်ပြီးတဲ့သူတိုင်းဒီနေ့မှာတစ်ခါတစ်ခါလောက်တော့တာမန်တုတ်ကွေးဖြစ်ပြီးဖြားရကြပါတယ်။တာမန်တုတ်ကွေးကခဏဖြားတာဆိုတော့မိမသားဖြစ်ုံကလွယ်ပြီးခန္ဓာကိုယ်ကိုများများဆဆထိခိုက်ကြတော့မရှိပါဘူး။ဒီတာမန်တုတ်ကွေးဗိုင်းရပ်စ်ကတိထက်ပို့ပြီးတော့အန္တရာယ်များတဲ့ဗိုင်းရပ်စ်ပိုးရံကနေကာကွယ်နိုင်လိမ့်မယ်လို့သုတေသနအသစ်တစ်ခုမှတွေ့ရှိထားပါတယ်။ဖြူရည်တဲ့နောက်ဟင်နရီဝစ်ချ်ဝဲသတင်းပေးပို့ထားတာကိုမအီတန်စင်ပြောပြပေးပါမယ်ရှင်။ကိုဗစ်ကရောဂါကာလမှာသိပ္ပံပညာရှင်တွေကသုတေသနလုပ်ရင်းနဲ့အပြေရှားခြင်းတဲ့ကိစ္စတစ်ခုကတော့တချို့သူတွေကကိုဗစ်ဗိုင်းရပ်စ်ပိုးနဲ့ထိတွေ့ချိန်များပေမဲ့လေကိုဗစ်ကူးစက်မှုမခံရတာမျိုးဖြစ်နိုင်လားဆိုတာပဲဖြစ်ပါလေ။ဗြိတိန်နိုင်ငံမြို့တော်လန်ဒန်က Imperial College of London ကသုတေသီတွေက theory မှန်းဆချက်တစ်ခုကိုစမ်းစစ်နေပါလေ။တာမန်တုတ်ကွေးဗိုင်းရပ်စ်ပိုးဝင်ရင်ခန္ဓာကိုယ်ကတိုက်ဖို့ထုတ်တဲ့သွေးဖြူဦး cell T cell တွေကတခြားဗိုင်းရပ်စ်ပိုးမဝင်အောင်တိုက်ရမှာအကူအညီဖြစ်နိုင်မယ်လို့သုတေသီတွေကယူဆကြပါသည်။ Previous infection with common cold coronavirus COVID virus ပို SARS-CoV-2 နဲ့တာမန်အေးမိဖျားနာ coronavirus ပို့ကိုကြွားချပြီးမြင်ဇမစ်တူနှီးစက်တဲ့ virus မျိုးနွယ်တွေဖြစ်ပါတယ်။ဒါကြောင့်မို့တာမန်တုတ်ကွေး coronavirus ဖြစ်မှုသူရဲ့ခန္ဓာကိုယ်ကထုတ်တဲ့ T cell တွေဟာ SARS-CoV-2 COVID virus ကိုတိုက်တဲ့နေရာမှာအထောက်အကူဖြစ်နိုင်ပါတယ်။ဒီ theory မှန်းဆချက်မှန်ဆန်းသက်စစ်ဆေးနေတာပါ။လူတွေအများကြီးကိုဗစ်မကူးခင်ကာကွယ်ဆေးတွေကြဲကြဲပြန့်ပြန့်မထိုးနိုင်သေးချိန်2020ပြည့်နှစ်စက်တင်ဘာလတုန်းကဒီသုတေသနစမ်းသပ်မှုကိုစတင်ခဲ့တာပါကိုဗစ်ဗိုင်းရပ်စ်ပိုး SARS-CoV-2 virus ကူးစက်ခံထားရသူနဲ့တအိမ်ထဲမှာနေတဲ့လူ52ယောက်ရဲ့သွေးတွေကိုဖောက်ယူပြီးတော့သိပ္ပံပညာရှင်တွေကစစ်ဆေးခဲ့ပါတယ်ဒီထဲကလူတစ်ဝက်ကကိုဗစ်ကူးစက်ခံရတာကိုတွေ့ရပြီးတော့နောက်တစ်ဝက်ကတော့ကိုဗစ်ကူးစက်ခံရခြင်းမရှိပါဘူး What we found was thatThose contact တာမန်တုတ်ကွေးကိုရိုနာဗိုင်းရပ်စ်ပိုးဝင်လို့ခန္ဓာကိုယ်ကတိုက်ထုတ်ဖို့ T cell တွေထုတ်ဖူးတဲ့သူက SARS-CoV-2 virus ကိုပါတိုက်ထုတ်နေတာဖြစ်နိုင်ပါတယ်။ T cell ရှိတဲ့သူတွေမှာ COVID ကူးစက်တာမတွေ့ရပါဘူး။ protein အချွန်ပါတဲ့ corona virus ဟာစပွားခွဲနိုင်ပြီးတော့ကိုယ်ခံအားတိုက်ခိုက်မှုကနေရှောင်ရှားနိုင်ပါလေ။လက်ရှိသုံးနေတဲ့ COVID ကာကွယ်ဆေးတွေက corona virus ရဲ့အပြင်မှာအချွန်ပုံစံ protein တွေကိုပြင့်မှတ်ထားပြီးတော့ကိုယ်ခံအားစနစ်ကတိုက်ခိုက်ဖို့လှုံ့ဆော်နေတာပါ။In contrast, the T cells we discovered that mediate COVID virus pool အတွင်းထဲမှာရှိတဲ့ protein က T cell ရဲ့လုံးဝဆန့်ကျင်ဘက်ဖြစ်ပါတယ်။ဒီ protein တွေကပုံစံပြောင်းလဲမှုမရှိပါဘူး။လက်ရှိ COVID virus နဲ့နောက်ဖြစ်လာနိုင်တဲ့ COVID မျိုး visa query ကနေကာကွယ်နိုင်မှုအတွက်ဆိုရင် T cell တွေကိုခန္ဓာကိုယ်ကနေထုတ်ပြအောင်လုပ်တဲ့ကာကွယ်ဆေးကိုထုတ်ရမှာပါ။ဒါကစိတ်ဝင်စားစရာအချက်ပါ။ဒီလိုကာကွယ်ဆေးမျိုးတကယ်ထုတ်နိုင်ဖို့ဆိုတာကတော့အလံဝေပါသေးတယ်။လက်တလုံးမှာတော့ကိုဗစ်ရံကနေကာကွယ်ဖို့အတွက်တာမန်တုတ်ကွေးပိုးကိုပဲအားကိုးနေလို့မရပဲနဲ့ကိုဗစ်ကာကွယ်ဆေးထိုးတာကသာအထူးရောက်ဆုံးကာကွယ်မှုဖြစ်တယ်ဆိုပြီးတော့သိပ္ပံပညာရှင်တွေကပြောဆိုနေကြပါတယ်ရှင်